မင်္ဂလာပါမျိုးတွေဒီနေ့တော့ကျွန်တော်တို့ကစားနေကြဖြစ်တဲ့အရုပ်ကောက်ဆက် claw machine နဲ့ roguelike dungeon crawler ကိုပေါင်းထားတဲ့ dungeon crawler ဆိုတဲ့အကြောင်းပြောမယ်ပေါ့နော်ဆိုတော့အရုပ်ကောက်တဲ့ game ကိုကြိုက်တဲ့သူတွေအရုပ်ကောက်တာကိုသဘောကျတဲ့သူတွေအတွက်ကတော့အစောမဲ့ game ပဲပေါ့နော်ဒီ game လေးကထူးခြားတယ်ဆိုတော့ဒီ game လေးအကြောင်းပြောကြစို့ဆိုတော့ဒီ game ရဲ့အဓိကထူးခြားတဲ့အချက်ကတိုက်ခိုက်တဲ့ပုံစံပေါ့နော်တခြား game တွေလိုမျိုးကတ်တွေဆွဲရတာတွေဒါမှမဟုတ်လို့ရှိရင်ခလုံးနေပြီး fight ရတာမျိုးတွေမဟုတ်ဘဲနဲ့သူက claw machine ပေါ့နော်ဒီရုပ်ကောက်တဲ့စက်ကိုသုံးပြီးတော့ကိုယ့်ရဲ့လက်နက်တွေကိုကောက်ရတယ်အဲ့ဒီမှာသူက physical claw machine ပုံစံကိုသူကနည်းနည်းလေးအတူယူထားတယ်ပေါ့နော်ဒါနဲ့လက်တွေဆန်တယ်ခလုံးနှိပ်လိုက်လို့သူကသူ auto တွေလောက်တာမျိုးမဟုတ်ဘဲနဲ့ဒီ claw လက်သေးကနေပြီးတော့ကောက်လိုက်တဲ့ဟာတွေကကျွန်တော်တို့တကယ်အပြင်က claw machine တွေမှာလို့ပဲပြုတ်ကြတဲ့ဟာတွေလည်းရှိရဲတိုက်မိလို့လွတ်ကြတဲ့ဟာတွေလည်းရှိတယ်ပေါ့နော်နောက်တစ်ခုကကျတော့ physics လည်းပါတယ်ဒါကိုကဓာတ်ကိုလိုချင်ပေမဲ့ဒိုင်းကိုသွားပြီးတော့ကောက်ပြီးလို့ရှိရင်ဒိုင်းပဲပါလာမယ်ပစ္စည်းတွေကတစ်ခုတစ်ခုဆင့်နေရကတ်နေရကြက်နေတာမျိုးတွေရှိတယ်အဲ့ဒါကိုတေးချာလေးချိန်ပြီးတော့ကောက်အောင်ပါပေါ့နော်ကျွန်တော်တို့အပြင်အရုပ်ကောက်တဲ့အတိုင်းပဲပေါ့နောက်တစ်ခုကကြတော့ dungeon crawler ဖြစ်တဲ့အတွက်တစ်ခါသေးရင်တစ်ခါပြန်စရတယ် roguelike element ပါတယ် deck building ပါတယ်ပေါ့နော်ကိုယ့်ရဲ့ကောက်တဲ့ဆက်မှာဘယ်လိုပစ္စည်းတွေထည့်မလဲဆိုတာကိုယ့်ဘာသာကိုရွေးလို့ရတယ်ပေါ့နော်ကိုကဒီပစ္စည်းကိုရွေးလိုက်ရင်နောက်တစ်ချိန်ကိုယ့်ရဲ့ run စတဲ့အခါမှာဒီပစ္စည်းကကိုယ့်ရဲ့ claw machine နဲ့မှာကျလာမယ်ပေါ့အဲ့ခါကျတော့ကောက်လို့ရမယ်ပေါ့ဆိုတော့ဓာတ်တွေပါတယ်နောက်ရှီးတွေပါတယ်နောက်ဘုံတွေနောက် potion ဒီလိုဟာမျိုးတွေပါတယ်ပေါ့နော် effect တွေဒါတွေပါတယ်ပေါ့နောက်တစ်ခုကကျတော့ permanent upgrade တွေလည်းလုပ်လို့ရတယ်တေဝိုင်းအောင်မှာကိုရတဲ့ပတ်စံတွေနဲ့နောက်တစ်ခါမှာပို့ပြီး strong ဖြစ်လာအောင်ပေါ့နော် upgrade လုပ်လို့ရတယ်အဲဆိုအရုပ်ကောက်ဆက်ဆော့ရတယ်လို့ပဲရမလားမရဘူးလားတခါလေကျကိုလိုချင်တဲ့ဟာကိုဆွဲလိုက်ပေမဲ့လည်းပြုတ်ကြပြီးကြံခဲ့တာရှိတယ်ပေါ့နော်ဆိုတော့ဒါမျိုးလေးတွေရင်ခုန်မှုကောင်းတယ်ပေါ့နောက်တစ်ခုက visual ကလည်းတော်တော်လေး vibrant ဖြစ်တယ် style က cartoon ပုံစံလေးတွေဖြစ်တယ် character လေးတွေချစ်ဖို့ကောင်းတယ်ဒါပေမဲ့ dungeon ထဲမှာရှိတဲ့ monster တွေကတော့သိချစ်ဖို့မကောင်းဘူးနောက်တစ်ခုကကျတော့ UI ကအရန်လွယ်တယ်ကျွန်တော်တို့တခြား deck building game တွေလိုမျိုးအရန်ရှုပ်ထွေးမနေဘူး overwhelm ဖြစ်မနေဘူးလွယ်လွယ်ကူကူနဲ့ဆော့လို့ရလွယ်လွယ်ကူကူနဲ့ဆော့လို့ရပေမဲ့လည်းနောက်ပိုင်းနေကြလို့ရှိရင်တော့ခက်လာတယ်ပေါ့နော်ဆိုတော့ဒီလိုလေးရှိနောက်တစ်ခုကဇလန်းသွားကလည်းရီလေးအရာထူးလဲထူးဆန်းနေပေါ့နော်ယုံကသူကလောက်ကစားလုံးနေနဲ့ရှုံးတော့သူလက်ဖြတ်ခံလိုက်ရဒါပေမဲ့လက်မရှိတော့လို့စိတ်မပြတ်ပဲနဲ့အဲ့နေရာမှာသူက claw machine ပေါ့နော်အဲ့ဒါကိုသူကဝစ်ပြီးတော့မှကိုယ့်ရဲ့ပျောက်သွားတဲ့လက်ကိုပြန်ပြီးတော့ရှာဖို့အတွက် dungeon ထဲကိုဆင်းရတဲ့ပုံစံပေါ့နောက်တစ်ခုက boss တွေကလည်း dungeon တစ်ခုရဲ့စုံတိုင်းမှာတိုက်ရတယ်ပေါ့နော်ဆိုတော့သူတို့ကကိုယ့်ရဲ့ claw machine နဲ့ပစ္စည်းတွေကိုကောက်ရခန့်လို့နည်းနည်းနှောက်ယှက်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင်သိတာတဲ့ boss တွေကဘာတွေလဲဆိုတော့ slime game ပေါ့ slime game ဆိုလို့ရှိရင်သူကခန္ဓာကိုယ်ကြီးအကြီးပဲကိုယ့်ရဲ့ကောက်တဲ့ set ထဲကိုအကြီးချွဲတွေထည့်တယ် sticking ဖြစ်တယ်ပေါ့နော်အဲ့ခါကျရင်ပစ္စည်းတွေကောက်ရတာနေကပ်ပြီးတော့နည်းနည်းခတ်သွားတယ်ပေါ့ဒါပေမဲ့ developer တွေကဘာတွေပြောထားလဲဆိုတော့နောက်ထပ် full version ထွက်တဲ့အခါကြာလို့ရှိရင်တော့ boss တွေအသစ်တွေပါလာမယ်ပေါ့နော်ဆိုတော့ဒီလိုပုံစံ upgrade အသစ်တွေ function အသစ်တွေ character အသစ်တွေထပ်ပြီးပါလာအောင်မယ်ပေါ့ဒါလေးကိုတော့ကျွန်တော်စောင့်ကြည့်ရမယ်ပေါ့နောက်တစ်ခုကကြတော့သူ့ရဲ့ item နဲ့ gear တွေပေါ့ဆိုတော့ item တွေကဘာတွေပါလဲခုနကကျွန်တော်အကြမ်းဖျင်းပြောရတဲ့အထင်မှာဓာတ်တွေပါတယ်ရှီးတွေပါတယ် potion တွေပါတယ်ပေါ့နော်နောက်တစ်ခုကဒီ item တွေရဲ့ပုံသဏ္ဍာန်ဒါကလည်းတော်တော်အရေးကြီးတယ်ပေါ့နော်တချို့ပစ္စည်းအကြီးတွေကကောက်ရလွယ်ပေမဲ့သူကဒီထဲမှာနေရာယူတယ်ပေါ့နော်ပစ္စည်းသေးလို့ရှိရင်ကောက်ရခတ်ပေမဲ့များကနှိုက်လို့ရတယ်ပေါ့နော်ဆိုတော့တိုက်ခိုက်ရေးပစ္စည်းပါတယ် offensive item တွေပေါ့နော်အဲ့ဒီမှာ dagger လို့ sword တို့လိုမျိုးဓာတ်တွေဓမြောင်တွေဓာတ်တွေပါတယ်ဆိုတော့ dagger ဆိုလို့ရှိရင်ဓာတ်လေးကတော်တော်သေးတယ်စက်ထဲမှာအများကြီးနေရာမယူတဲ့အတွက်အများကြီးထည့်ထားလို့ရတယ်ပေါ့နော်ကောက်တဲ့အခါမှာလည်းသူအများကြီးပါလာတယ်ပေါ့သူရဲ့အားသာချက်က speed ဖြစ်တာမျိုးအချက်ရည်များများလေးနဲ့တိုက်ခိုက်နိုင်တာမျိုးပေါ့နော်ဒီလိုပုံစံမျိုးလေးရှင်နောက်ခုနကပြောတဲ့ software တရှိပေါ့နော်ဒါကတော့ Euro standard ပဲသူရဲ့ attack ကလည်းအရင်ကြီးမများဘူးကောက်ရတာလည်းလွယ်တယ်ပေါ့နော်ဒါပေမဲ့ဥမာ sing တို့ heavy axe တို့ hammer တို့တွေအဲ့မှာအဲ့လိုအကြီးတွေပါလာပြီဆိုရင်တော့ကောက်ရတာအရင်လွယ်တယ်ဒါပေမဲ့သူတို့ကလည်းတစ်ချက်ဆိုသလောက် damage ကလည်းတော်တော်ပြင်းတယ်ပေါ့နော်ဒါပေမဲ့ဒီ set ထဲမှာတော်တော်လေးနေရာယူတယ်ပေါ့ဆိုတော့ဒါလေးတွေကိုကျွန်တော်တို့နည်းနည်းသတိထားရမယ်နောက်တစ်ခုကရှီကတော့မပါမဖြစ်ဘူးပေါ့နော်ရန်သူကကိုယ်ပြန် fight မဲ့အလှည့်မှာကိုက damage တက်တောင်လို့အတွက်ဒီရှီတွေကိုကောက်ပြီးတော့ယူထားရတယ်အဲ့တော့မှရှီတော့မှတော့ရန်သူက fight လိုက်လို့ရှိရင်ကိုယ့်ရဲ့ damage ကိုအရင်ထိပြီးတော့မှကိုယ့်ရဲ့သွေးကိုကာဗာဖြစ်မှာပေါ့နော်ဆိုတော့ဒီလိုနေရာမျိုးမှာသုံးလို့ရတယ်နောက်တစ်ခုကကျတော့ potion တွေခုနပြောဘုံတွေပေါ့ဒီလိုဟာမျိုးတွေလည်းကျွန်တော်တို့ထည့်လို့ရတယ်ဒီ game မှာ synergy ကအရေးကြီးရပေါ့နော်ဥမာဓမြောင်သေးသေးလေးတွေအများကြီးထည့်ပြီးတော့အဲ့ဒါကိုတစ်ခါတည်းနဲ့အကုန်ပါလာအောင်ကောက်နိုင်မယ်magnet တန်လိုက်လို့ဟာမျိုး item တွေနဲ့တွဲသုံးလို့ရှိရင်တော့ကိုကအများကြီးရတယ်ပေါ့အဲ့ခါကျရင်ရန်သူအများကြီးပြစ်လို့ရမယ်ပေါ့
နောက်တစ်ခုကကြတော့ shop တွေနဲ့သူရဲ့ mystery rooms တွေရှိတယ်သူရဲ့ dungeon ထဲမှာ map ထဲမှာသွားတဲ့အခါမှာသူ rooms တွေနဲ့ shop တွေရှိရပေါ့နော် item selection လုပ်လို့ရတယ်လက်နက်အသစ်တွေနဲ့တခြား shield တွေနဲ့တခြားပစ္စည်းတွေဝယ်လို့ရတယ်ပေါ့နော်နောက်တစ်ခုက upgrade မှာလည်းကိုယ့်ရဲ့လက်နက်ကိုပိုပြီးပြင်းအောင်လို့ upgrade လုပ်လို့ရတယ်ဥပမာဓာတ်ကို upgrade လုပ်တာမျိုးတရှည်ကို upgrade လုပ်တာမျိုးအဲဆိုကိုယ့်ရဲ့ attack တွေ damage တွေပိုကျန်းလာမယ်ပေါ့နော်ဆိုတော့ဒီလိုပုံစံမျိုးရှိတယ်အဲ့လိုမျိုး attack ခံနဲ့ဝင်သွားလို့ရတယ်ပေါ့နော်ဒါဆိုကိုယ် update လုပ်လို့ရမယ်ပေါ့နောက် pack omat ဆွဲဟာလည်းရှိတယ်ဒါကကြတော့ game ရဲ့ထူးခြားချက်ပေါ့နော်သူအခုရဲ့ pack တွေကိုရွေးလို့ရအဲ့ pack တွေကကိုယ့်ရဲ့ဒီ ability ကို effect တွေဖြစ်စေမှာပေါ့နော်အထူးစွမ်းရည်တွေပေါ့ဥပမာပစ္စည်းတစ်ခုကိုနှစ်ခါသုံးလို့ရတာမျိုးရန်သူရဲ့တိုက်ကွက်ကိုရှောင်နိုင်တာမျိုးပေါ့ဒီလိုဟာမျိုးတွေသုံးလို့ရတယ်ပေါ့နောက်တစ်ခုကကျတော့ mystery တဲ့ Pachanko rooms တွေလည်းရှိတယ် Pachanko ဆိုတာကကျွန်တော်တို့ကန်ဆန်းတဲ့ဟာပေါ့နော်ဆိုတော့ဥပမာကိုယ့်ရဲ့ပတ်စံကိုသုံးမလားဒါမှမဟုတ်လို့ရှိရင်အဲ့ Pachanko မှာသုံးလိုက်ပြီးတော့ကောင်းတဲ့ပစ္စည်းတွေယူမလားပေါ့နော်တစ်ခါလေကြာရင်လည်းမကောင်းတဲ့ပစ္စည်းတွေရတတ်တယ်ပေါ့ question mark သင်္ကေတရှိတဲ့အခန်းတွေလည်းရှိရပေါ့နော်အဲ့လိုအခန်းတွေကတော့ကန်ကောင်းလို့ရှိရင်တော့ရတနာတွေကွိုင်တွေရမယ်ဒါပေမဲ့လည်းကန်ဆိုလို့ရှိရင်တော့ကိုယ့်အတွက်မကောင်းတာတွေဖြစ်စေရပေါ့ဒီလိုဟာမျိုးလေးရှိရနောက်တစ်ခုကကြတော့ character ဒီ game ရဲ့အဓိက character ကတော့သူက Bunny ပေါ့နော်ယုံလေးပေါ့ဒါပေမဲ့ယုံလေးတွေမဟုတ်ဘဲနဲ့တခြား character တွေလည်းအများကြီးရှိတယ်ပေါ့နော်ဆိုတော့အကုန်ခြုံပြောရရင်เนาะဒီ Dungeon Crawler လေးကအရုပ်ကောက်တာကြိုက်တဲ့သူတွေတော်တော်လေးသဘောကျမယ်လို့ထင်တယ်ပြီးကြတော့ပေါ့ပပနဲ့ဆော့လို့ရတယ်မိုဘိုင်းတွေဘာတွေမှာလည်းထွက်မယ်လို့ကြားရတယ်ပေါ့နော်အဲ့တော့မိုဘိုင်းသမားတွေလည်းဆော့လို့ရမယ်ပေါ့အချိန်ကြာကြီးပေးစရာမလိုပေါ့ပပလေးဆော့ရတာကြိုက်တဲ့သူတွေဆိုလို့ရှိရင်เนาะတော်တော်လေးသဘောကျမယ်အရုပ်ကောက်တဲ့သူတွေဆော့လို့ရမယ်နောက်ပြီးတော့အရုပ်ကောက်တာကို roguelike နဲ့တွဲဆော့တဲ့အတွက် roguelike ရဲ့ nature ကိုအရုပ်ကောက်တဲ့လူတွေသိသွားမယ်ပေါ့နော်ဆိုတော့ဒီလိုအားသာချက်ကလေးရရှိဆိုတော့အပြင်မှာပဲကောက်မနေနဲ့ပေါ့နော်အထဲထဲမှာလည်းကောက်ကြည့်ပေါ့နော်အရင်ဆော့လို့ကောင်းတယ်ကျွန်တော်စမ်းဆော့ကြည့်ပြီးပြီပေါ့တော်တော်လေးအဆင်ပြေတယ်ဆော့ကြည့်ဖို့လည်းတိုက်တွန်းတယ်ပေါ့နော်ကျွန်တော်ထွက်လာလို့ရှိရင်လည်း game ကိုတင်လို့ရရင်တင်ပေးမယ်ပေါ့နော်ဆိုတော့ဒီဗီဒီယိုလေးကတော့လောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်